လောကမှာတင်နေတဲ့ကာလမှာတင့်ရဲ့စာဝင်နေဖရာကောင်းကြီးပေးတယ်တင့်ရဲ့လုပ်ငန်းခွင်ထဲမှာတင့်ကိုဖရာမျက်နှာသာပေးတယ်တင်လာကတိုးတာတွေတင့်မှာကိုပိုင်ရှိတာတွေမော်တော်ကားရှိတာတွေယာရုရှိတာတွေအဲ့ဒါလောကမြေကြီးမှာတင်ခံစားရတဲ့အရာတနည်းအားဖြင့်ခုနပြောတဲ့ကျွန်တော်တို့ဆံမွဲအောင်တဲ့အခါမှာလူကြီးတွေကပေးတယ်ခုနဟိုပစ္စည်းဒီပစ္စည်းလေးဝယ်ပေးတယ်ဆိုရယ်စုမျိုးနဲ့တူးတယ်ဒါပေမဲ့အဲ့ဒါကယာယီအတွက်ပဲယာယီအတွက်ပဲအဲ့တော့လောကမြေကြီးမှာခံစားရတဲ့အသင်အရာတွေကဒီမြေကြီးတော်ပဲဖြစ်တယ်။ဟိုဘက်ထာဝရကာလအတွက်မပါဘူးဖြစ်တယ်။အဲ့တော့ပေါလုကသင်္ကန်းကြီးမှာသူမြင်တဲ့အရာကဘာကိုမြင်တာလဲဆိုရင်ထာဝရကာလနဲ့ပတ်သက်ပြီးခံစားမယ်ဆုလတ်တော်ဖူကိုမြင်ပြီးတော့အသက်ရှင်တာဖြစ်တယ်အာမင်။အဲ့ဒါမြေကြီးနဲ့ဆိုင်တဲ့အရာလားထာဝရကာလနဲ့ဆိုင်တဲ့အရာလား။အဲ့တော့ဒီနေ့ယုံကြည်သူဟာမြေကြီးအတွက်စဉ်းစားပြီးအသက်ရှင်ပါလားထာဝရကာလအတွက်အသက်ရှင်ပါလားသင်ဟာမြေကြီးမှာပဲခဏနေပါလားထာဝရကာလမှာဘုရားသခင်နဲ့ဘုန်းဝင်စားပါလားထာဝရကာလဘုရားသခင်နဲ့ဘုန်းဝင်စားမယ်လူဒါကြောင့်သင်အသက်တာဟာဒီနေ့ဘုရားကယုံကြည်သူတိုင်းကိုဘာဖြစ်နေထားလဲဟေဘရဲဆိုဘသူရဲ့အစီခံလဲဒါကြောင့်သင်ဟာရှိတဲ့နေရာမှာဘသူရဲ့အစီခံမို့လဲအဲ့ဒါနောက်တစ်ချိန်မှာသင်ဘာရဖို့လဲစုလက်တဖူရဖို့ဖြစ်တယ်အဲ့တော့လေဝိတွေကမြေကြီးမှာတော့ဘာမရဘူးလဲအမွေမရဘူးအဲ့တော့ရှင်ဘောလူကလည်းသူတေကန်ဒီမှာမြေကြီးပေါ်မှာသူထားခဲ့တဲ့အရာဆိုလို့ဘင်းကောင်နေဘန်စင်းနေအိမ်နေကားတွေလင်းမြန်နေရှိလားမရှိဘူးဒါပေမဲ့သူ့ရဲ့အနာဂတ်တော့ဘာကိုမြင်သွားလဲစုလက်တဖူကိုမြင်သွားတယ်အဲ့တော့ဒီနေ့ထာဝရကာလကိုမြင်ပြီးတော့မှမိမိအသက်တာကိုသာသနာပြုတဲ့အသက်တာနဲ့အသက်ရှင်တဲ့ယုံကြည်သူတွေဖြစ်ပါစေလို့နှုတ်ကပတ်တော်အဖြစ်အားပေးလိုပါတယ်ယေရှုနာမတော်ကြီး神杯耶阿瑟奥索
真白。